မြန်မာမှာပချိအဂရီမန့်တိုင်းတစ်ခုဖြစ်တဲ့ comfort data နဲ့ပတ်သက်ပြီးတော့လည်လာဆွေးနွေးကြကြရအောင်ပါပချိအဂရီမန့်ဆိုတာကတော့ကွန်မစီရောင်းချတဲ့သူတွေနဲ့အဲကြိုတင်ပြီးတော့ဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ထားပြီးတော့မှဒါပချိ order တွေကိုမှာယူတဲ့ပုံစံမျိုးဖြစ်ပါတယ်ဘယ်လိုမျိုးပချိ order agreement ပေါ့နော်ပချိ agreement တွေဖန်တီးနိုင်မှုအတွက်ဆိုရင်ကျွန်တော် setting page တဲ့ကနေဒါပချိ agreement ဆိုတဲ့အရာလေးကိုမှန်ချစ်ပေးပြီးတော့ save button လေးကိုနှိပ်ပေးလိုက်ရမှာဖြစ်ပါတယ်ကလမျိုးပချိ agreement လေးကိုမှန်ချစ်ပေးပြီးတော့ debate ပြုလုပ်လိုက်မယ်ဆိုရင်ဒီ committee ဝယ်ယူဖို့အတွက်ဒါသဘောတူညီမှုအမျိုးအစားတွေဖန်တီးဖို့အတွက် agreement အတိုင်းဆိုရင်စာသားလေးကနေဖန်တီးနိုင်သလို configuration menu ကနေပြီးတော့ပချိ agreement အတိုင်းဆိုရင် menu လေးကတဆင်းနေဝင်ရောက်ဖန်တီးနိုင်နေပေါ့နော် okay ပချိ agreement အတိုင်းမှာအသုံးအများဆုံးဖြစ်တဲ့ဒါအသုံးအများဆုံး agreement အတိုင်းနှစ်ခုဖြစ်တဲ့ comfort data နဲ့ blanket order နှစ်ခုကိုဖန်တီးပေးပြီးသားဖြစ်ပါတယ်ကျွန်တော်စိတ်ချိုင် agreement တိုက်တွေဖန်တီးခြင်းလဲဆိုရင်ဒါ create button လေးကနေဝင်ရောက်ဖန်တီးနိုင်မျိုးပေါ့နော်အဲဒါအသုံးအများဆုံးပချိ agreement တိုက်တစ်ခုဖြစ်တဲ့ comfort data နဲ့ပတ်သက်ပြီးတော့စတင်လေ့လာဆွေးနွေးခြင်းမှာဖြစ်ပါတယ် edit button လေးတစ်ချက်နေလိုက်ပြီပေါ့နော် agreement တိုက်မှာ comfort data ဆိုပြီးတော့အမည်လေးပေးထားတယ်ပေါ့နော်ကျွန်တော်စိတ်ချိုင်မျိုးလေးပြောင်းလဲပြလို့ရပါတယ် business development တွေမှာအသုံးပြုနေတဲ့အခေါ်ဝေါ်လေးဖြစ်တဲ့ဒီ comfort data လေးကိုပေးထားတာကတော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်agreement selection အတိုင်းမှာဆိုရင်ကျွန်တော် select only one option နဲ့ select multiple option ဆိုပြီးတော့ selection တစ်ခုရွေးပေးစရာရှိတယ်ပေါ့နော်အဲကျွန်တော် comfort data အတွက်ဆိုရင် select only one option ကိုရွေးပေးထားနေပါတယ်ဘာကြောင့်လဲဆိုတော့အဲကျွန်တော်ပချိဒီ comfort data နဲ့ပချိ order တွေဖန်တီးတဲ့အချိန်မှာသူ့ရဲ့အသုံးဝင်ပုံလေးကိုတည်သွားမှာဖြစ်ပါတယ်အဲပြီးရင် lines မှာကျွန်တော် agreement မှာမှာယူဖို့အတွက်ပေါ့နော်ကုန်ယူစီခွဲယူဖို့အတွက်အဲဘေဘရော့ဒန်ကကွန်နက်တီဘယ်နှစ်ခုစသဖြင့်ကြိုပြီးတော့သတ်မှတ်ပေးထားတယ်။အဲဒီသတ်မှတ်ထားတဲ့ line တွေကိုပချိ order တွေဖန်တီးတဲ့အချိန်မှာအလိုလျောက်ပြန်ပြီးတော့ယူသုံးခြင်းနဲ့ဆိုရင် use now agreement ကို select ပေးထားမှာဖြစ်ပါတယ်။ကွန်နက်တီကလည်းထူးထူးပါပဲ။ဘေဘရော့ဒန်ဘေဘရော့ဒန်အတွက်ပေါ့နော်။ကွန်နက်တီဘယ်နှစ်ခုဆိုပြီးတော့ဒီ agreement မှာ agreement comfort data agreement မှာသတ်မှတ်ထားတဲ့အရာတွေကိုပချိ order quotation ဖန်တီးတဲ့အချိန်မှာ quantity ကိုယူသုံးခြင်းနဲ့ဆိုရင် use quantity agreement ကို select ပေးထားမှာဖြစ်ပါတယ်ဘယ်လိုမျိုးလေးပေးပြီးတော့ကျွန်တော် save button လေးတစ်ချက်နှိပ်ပေးနိုင်မျိုးပေါ့နော်ပြီးတော့ကျွန်တော် order menu ကနေပုံမှန်အတိုင်း order တင်မယ်ဆိုရင် request for quotation ပချိ order menu တွေကနေဝင်ရောက်ပြီးတော့ဒါပချိ order တွေ create လုပ်ရမှာပေါ့နော်ကျွန်တော်ကအခုကကျွန်တော်ပချိ agreement ဆိုပြီးတော့ကော်မတီဝယ်ဖို့တဲ့သဘောတူညီမှုတွေကိုအသုံးပြုပြီးတော့ပချိ order ဖန်တီးမှာဖြစ်တဲ့အတွက်ပချိ agreement menu ကနေဝင်ရောက်လိုက်ပါမယ်ပြီးတော့ create button လေးတစ်ချက်နှိပ်ပေးပါတော့ပြီးတော့ကျွန်တော်တို့ပချိ representative ကတော့ login user ကိုဖိထားတယ် agreement type မှာ type နှစ်ခုရှိတယ် comfort data နဲ့ blanket order မှာကျွန်တော်အရင်ဆုံး comfort data ကိုလေ့လာဆွေးနွေးမှာဖြစ်တဲ့အတွက် comfort data ကိုရွေးပေးထားမှာပါ agreement type မှာကကြတော့ကျွန်တော်ဒါတွေရော option တွေပါမရွေးလဲရတယ်ပေါ့နော်ဒါတစ်ခုခုရွေးလိုက်မယ်နော်လာကိုရနေကိုရွှေမယ် ordering date မှာကကျွန်တော်ဒီနေ့ date ပေးမယ် delivery date ကို30ရက်နေပြလိုက်မယ်ပေါ့နော်ပြီးတော့ကျွန်တော်ပချိ agreement ဆိုတဲ့အတိုင်းဘယ်ကုန်ပစ္စည်းကိုဘယ်နှစ်ခုဝင်မယ်ဆိုတာကိုဒီ product page ကလိုင်းလေးတွေမှာထည့်ပေးရမှာဖြစ်ပါတယ် OFFI ကျွန်တော် sample အနေနဲ့ office chair 10လုံးဝင်ပြီပေါ့နော် unit price ကိုမထည့်သေးပါဘူး OFFI C office lamp ကိုကျွန်တော်15လုံးဝင်မယ်လို့ဒါကြိုပြီးတော့သတ်မှတ်လိုက်မယ်ပေါ့နော် unit price ကကြတော့ comfort data အတွက်ဆိုရင် unit price ကမထည့်ထားပေးသင့်ပါဘူး banner ကိုလည်းမထည့်ထားပေးသင့်ဘူးပေါ့နော်ဘာလို့လဲဆိုတော့မတူညီတဲ့ banner တွေစီကနေပြီးတော့ဒါဒီ office chair 10လုံးနဲ့ office lamp 10လုံးကိုရွေးဝယ်ယူမယ်ပေါ့နော်ဝယ်ယူပြီးတော့သူတို့ကပေးတဲ့ unit price တွေနဲ့နှိုင်းယှဉ်ပြီးတော့ဘယ်သူစီကဝယ်သင့်လဲဆိုတော့ကိုရွေးချယ်ခြင်းနဲ့တွဲထားcomfort data ပချိ agreement တိုင်းကိုအသုံးပြုထားတာဖြစ်ပါတယ်ပြီးတော့ကျွန်တော် save နေလိုက်ပါမယ်ပြီးတော့ဒီပချိ agreement ကိုသတ်မှတ်ထားတဲ့အကြောင်းကိုအဆင်ပြေပြီဆိုရင် confirm button လေးနှိပ်ပေးလိုက်မယ်ပေါ့နော်ဒါကျွန်တော်တန်တန်ဘတ်နဲ့ဒါပချိ agreement တိုင်းတစ်ခုထွက်လာပါပြီပြီးတော့ကျွန်တော်ဒီတန်တာရဲ့အောက်မှာပချိ order quotation တွေဖန်တီးဖို့အတွက်ဆို new quotation နဲ့ button လေးနှိပ်ပြီးတော့ quotation တွေဖန်တီးရမှာဖြစ်ပါတယ်ကျွန်တော်ဘန်နာကိုမတူညီတဲ့ဘန်နာတွေဖြစ်တဲ့အတွက်ဒါမတူညီတဲ့ဘန်နာတွေရွေးပြီးတော့ပြုလုပ်လိုက်ပါမယ်။အဲကျွန်တော်ဘန်နာကိုအဆိုးအင်တီးရီယာရွေးထားမယ်။ဒီ product တွေ quantity တွေ auto ပါလာတာကတော့ကျွန်တော် purchase agreement တိုင်း comfort data မှာအဲဒီ use ပေါ့နော် selection လေးတွေ line နဲ့ quantity ကို selection လေးတွေပြထားခဲ့တဲ့အတွက်ဖြစ်ပါတယ်။အဲသူကကျွန်တော်50
ဒီနေ့ price 50 ရယ် 60 ရယ်နဲ့ရောင်းနိုင်တယ်ပေါ့နော် ပြန်တော့ကျွန်တော်ဒီ quotation ကိုစီမယ် ပြန်စမ်းပါ email လုပ်မယ်ပေါ့နော် ဒီအစိုးရ interior ကြီးကို email စမ်းမယ် ပြန်တော့ကျွန်တော်တို့စမ်း button လေးနှိပ်လိုက်ပါမယ် ဒါကျွန်တော်ဒီ quotation က app to send state မှာရောက်ရှိနေပြီပေါ့နော် ဒီ order ကိုကျွန်တော်တို့ ဝယ်ယူသေးဘူးဆိုပြီးတော့ confirm လုပ်သေးဘူးပေါ့နော်ကျွန်တော်ပြင် tender purchase agreement tender အောက်ကိုပြန်ဝင်မယ်ဒါဆိုရင်တော့ if2 တစ်ဆောင်ရှိနေပြီနောက်ထပ် if2 တစ်ဆောင်ထပ်လုပ်ပါမယ်ဒါတော့ဒီတစ်ခါကျတော့အစိုးရ interior စီကမဝယ်ဘဲနဲ့တခြား banner တယောက်စီကဝယ်မယ်အဲ့ banner ကကျတော့ဒီ office chair ကိုသူက 60 နဲ့ပေးမယ်ဒီဟာကိုကျတော့ဒါ 80 နဲ့သူရောင်းနေပေါ့နော် ပြန်တော့ကျွန်တော်စမ်းပါအီးမေးလ်နဲ့ဘန်နာစီကိုအီးမေးပို့လိုက်မယ်ပေါ့နော်ဒါဆိုတော့ဒုတိယတစ်ဆောင်ကိုလည်းအဖ2စမ်းစတိတ်ပါပဲထားအောင်ပါမယ်ဒါဆိုတော့ကျွန်တော်တို့ဒါအဖ2နှစ်ဆောင်ရှိနေပြီလို့ယူဆလို့ရတယ်ပေါ့နော်ပို့ပြီးတော့ကိုယ်ကိုယ်ပြသိမြင်အောင်ညူကိုတေးရှင်းနဲ့နောက်ထပ်တစ်ဆောင်ထပ်ပြီးတော့ဖန်တီးပါမယ်ဘန်နာကိုမတူညီတဲ့နောက်ထပ်ဘန်နာတစ်ယောက်ထည့်ယူလ
ရောင်းနိုင်နေပေါ့เนาะ50ပြီးကျွန်တော်တို့ save မယ်ပြီး quotation ကို sample email လုပ်မယ်ပေါ့เนาะဒါဆိုတော့ကျွန်တော်ဖန်လေးလိုက်တဲ့ purchase agreement go for tender နဲ့အောက်မှာကျွန်တော်တို့ဒါမတူညီတဲ့ banner တွေကနေသူတို့သတ်မှတ်ထားတဲ့ unit price တွေနဲ့သုံးဆောင်ဒါဖန်နေပြပြပေါ့เนาะဒီသုံးဆောင်ကိုကျွန်တော်နှိုင်းရှင်ပြီးတော့ဘယ်ပချိော်တော့ကိုဝယ်ယူသင့်လဲဆိုတော့ကိုကျွန်တော် decision ချမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ပုံစံမျိုးမျိုးနဲ့ decision ချနိုင်နေပေါ့เนาะအဲသူတို့ဒီ banner တွေကနေသတ်မှတ်ပေးထားတဲ့ discount တို့ test တို့အဲစသဖြင့်ဈေးနှုန်း unit price တွေကနေစပြီးတော့ကျွန်တော်အာနိုင်ရှင်ကြည့်နိုင်နေပေါ့နော်ဒီနေရာမှာကျွန်တော်တို့ဒါပုံမှန်ဖြစ်တော့ဈေးနှုန်းဆုံးပချိော်တော့ကိုပဲဒါရွေးချယ်มาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အာ1150ဆိုတဲ့ဒီရာလေးကိုကျွန်တော်ရွေးချယ်ပြီးတော့ confirm ရအောင်လုပ်လိုက်မယ်ပေါ့နော်ဘယ်လိုမျိုးသုံးဆောင်လေးကနေပြီးတော့နော်ပချိော်တာတစ်ဆောင်ကိုရွေးချယ်ပြီးတော့ confirm လုပ်လိုက်မယ်ဆိုရင်ကျန်တဲ့နှစ်ဆောင်က auto cancel ဖြစ်သွားမှာဖြစ်ပါတယ်ဒါက go for tender ရဲ့သဘောတဘာဝဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ tender ကclose state ကိုရောက်ရှိသွားမှာဖြစ်ပါတယ်။ပြောမယ်ဆိုရင် call for tender ရဲ့သဘောတဘာဝကတော့အဲကျွန်တော်တို့မာယိုဂျနယ်အော့ဖ်ဖြစ်ဂျနယ်အော့ဖ်လမ်ကိုအဲဒီ call for tender ပေါ့နော်။ banner မတူညီတဲ့ banner တွေစီကနေပြီးတော့ဒါအရေးဆုံးဂျိုဒင်းရောပြင်ဆင်သက်လိုက်မယ်။အထက်ကနေပြီးတော့အဲကျွန်တော်တက်တာမယ်ပို့ပြီးတော့အဆင်ပြေမယ်။အဲပချိ order ဆောင်ကိုပဲရွေးချယ်ပြီးတော့အဲဝယ်ယူလိုက်တဲ့သဘောမျိုးဝယ်လိုက်တဲ့သဘောမျိုးဖြစ်ပါတယ်။ကျွန်တော်တို့အဲခုလိုမျိုး tender ကနေပြီးတော့သုံးဆောင်တဲ့အတဆောင် confirm လုပ်ပြီးသွားပြီဆိုရင်ကျွန်တော်တစ်ချက်ပြန်ကြည့်လို့ရပါတယ် request for quotation ကနေဝင်ရောက်ကြည့်ရှုလိုက်မယ်ဆိုရင်ဒီ tender နဲ့ဝယ်ယူထားတဲ့သုံးဆောင်မှာကျန်တဲ့နှစ်ဆောင်က cancel ဖြစ်နေပြီးတော့တစ်ဆောင်ကတော့ confirm ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ် order တွေကဝင်ကြည့်လိုက်မယ်ဆိုရင်ကျွန်တော် confirm လုပ်ထားတဲ့ order ကိုမြင်တွေ့နေရမှာခုလိုမျိုးလေးမြင်တွေ့နေရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ပချိ order တွေကိုပုံမှန်အတိုင်းဝယ်ယူတိုင်းမျိုးမဟုတ်ပဲနဲ့အဲကြိုပြီးတော့ဒီဈေးပြိုင်ပြီးတော့ဗောနော်ဘယ်ပချိ order ကိုဝယ်ယူသင့်လဲဆိုတော့ကိုရွေးချယ်ပြီးတော့ဝယ်ယူနိုင်အောင် purchase agreement မှာ go for tender အတိုင်းနဲ့ဖန်တီးလိုက်တာဖြစ်ပါတယ် purchase agreement အတိုင်းနောက်တစ်ခုဖြစ်တဲ့အသုံးများဆုံးဒီ blanket order ဆိုတဲ့အရာလေးကိုလည်းနောက်တစ်ပိုင်းမှာဆက်လက်လေ့လာဆွေးနွေးသွားမှာဖြစ်ပါတယ်လေ့လာတာအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်